ရခိုင်ပြည်နယ်စစ်တွေမြို့ကမွတ်စလင်ဒုက္ခသည်စခန်းတွေနဲ့မွတ်စလင်ရွာတချို့မှာဝမ်းပြက်ဝမ်းလျှော်ယောဂါဖြစ်နေကြပြီးသေဆုံးသူ80နီးပါးရှိလာပြီလို့ဒုက္ခသည်နဲ့ကူညီပေးနေသူတွေကပြောပါတယ်။ရပ်ဖွဲ့အဖွဲ့တွေရဲ့စီးရင်တွေအရမွတ်စလင်ရွာတရွာအပါအဝင်ဒုက္ခသည်စခန်း6ခုမှာ3ပတ်အတွင်း86ဦးသေဆုံးခဲ့ပြီးအုံတော်ကြီးစခန်းက38ဦးဈေးသမားကြီးစခန်းက28ဦးနဲ့အများဆုံးဖြစ်ပါတယ်။ရေကောင်းရေတန့်မရပဲကျင်းကျင်းကျပ်ကျပ်နေရတာကြောင့်ဝမ်းယောဂါပြန့်နှံ့လာပြီးကလေးတွေပါတေဆုံးလာတာလို့ကမန်လူမျိုးဒုက္ခသည်တူက RFA ကိုပြောပါတယ်။ပြည်ပြည်မနေရတာတော့တရင်နဲ့တရင်ကဲနေတာပေါ့လူစုများအများနဲ့နေရတယ်ပေါ့နော်။များနဲ့နေစီဒီကလည်းမသိဘူး။ဟောအစားဆောင်လေးတော့နေနေပုံအောင်အေးမနေပြီးတော့လဲလဲကြောင့်လည်းမရဘူးနော်။ဒါတောင်ကိုလည်းတန်းတောင်ကိုလည်းနေပြီးစားနာလာပေါ့။ကြံကလေးပေါ့အေးတနိုင်းနနိုင်းကလေးပေါ့အဲ့ဒါကလို့ဝဝဲအဲဒီဝဲချော်လေးဗိုက်တင်အောင်လေဒီနေ့တနေ့မတရားမရသေးရဒီလိုဝဲချိုးရတာကလေးတို့ဝိုင်းယောဂါကုကုတပေးမဲ့ဇယဝံမရှိသလိုဈေးဝါလည်းမရှိတာကြောင့်တေဆုံးမှုတွေများလာတာလို့ဆိုပါတယ်စစ်တွေမြို့ပေါ်မှာလည်းဈေးဝါပြတ်နေတာကြောင့်ဝိုင်းယောဂါဖြစ်နေတဲ့ကလေးတွေနဲ့တက်ကြီးပိုင်းတချို့ဆီမီတို့တွေနဲ့သာကုတနေရတာပါအရင်ကလည်းဒုက္ခသည်စခန်းမှာအခုလိုဝမ်းယောဂါဖြစ်လေရှိပေမဲ့အချိန်မီစေကူတာခွင့်ရတာကြောင့်အခုလိုအများပြားတည်ဆုံတာမျိုးတော့မရှိဘူးလို့ဒုက္ခသည်တွေကပြောပါတယ်။ရခိုင်မှာတိုက်ပွဲတွေပြင်းထန်လာပြီးတဲ့နောက်ဒုက္ခသည်တွေကိုကူညီနေတဲ့နိုင်ငံတကာအဖွဲ့အစည်းအကုန်နီးပါးစစ်တွေမျိုးကထွက်ခွာသွားတာကြောင့်လည်းကူယာမိုက်ပြနေတာလို့ဆိုပါတယ်။မွတ်စလင်ဒုက္ခသည်တွေဟာလွတ်လပ်စွာသွားလာပြီးဝင်ငွေရှာခွင့်မရှိတာကြောင့်ကုသဖို့ငွေကြေးကအစားခက်ခဲနေတယ်လို့ဒုက္ခသည်တွေကိုကူညီပေးနေသူတူက RFA ကိုပြောပါတယ်။စကံမှာသူတို့မပိုက်ဆက်မရှိဘဲနဲ့အတေကံလိုက်ရတဲ့ကလေးတွေလည်းရှိတယ်။အဲ့လောက်ထိအချက်ဆူဆူဝါဝါအချမ်းနေတယ်။သူတို့ရှုံနေရတယ်။ဒါကစစ်ကောင်စီကအဲ့ဒီဒုက္ခသည်တွေကိုလူသားတွေရရှိခဲ့လွေးရှာသူတို့သူတို့ကိုဆောင်ရွက်ပေးတာမရှိတဲ့အပြင်နိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာအဖွဲ့အစည်းတွေကိုလည်းဝင်ရင်အောင်ဒီစစ်ကောင်စီကစီစဉ်ဆောင်ရွက်ပေးတာမရှိတော့ဘူး။အခုလိုဖြစ်နေတဲ့အပေါ်စစ်ကောင်စီဘက်ကအကူအညီထောက်ပံ့တာမရှိသလိုအရက်ဖက်အဖွဲ့အစည်းတွေကလည်းအကူအညီပေးခြင်းရင်တောင်ဈေးဝါမရှိတာကြောင့်ထိထိရောက်ရောက်မကူညီနိုင်ဘူးလို့ဆိုပါတယ်စစ်တွေမှာမွတ်စလင်ဘာသာဝင်ကမန်လူမျိုးနဲ့ရေဂျာဒုက္ခသည်တွေစုပေါင်းနေထိုင်တဲ့ဒုက္ခသည်စခန်းပေါင်း15ခုခန့်ရှိပြီးအဲ့ဒီတွေကစခန်း6ခုလောက်သာစည်ရင်းကောက်ယူနိုင်သေးတာကြောင့်တေဆုံးမှုအရေအတွက်အခုထပ်ပိုများနိုင်တယ်လို့ကူညီပေးနေသူတွေကပြောပါတယ်စစ်ကောင်စီရဲ့ဖျက်တောက်မှုတွေကြောင့်မွတ်စလင်ဒုက္ခသည်တွေအခုလိုဆူဆူရွာရွာကြုံတွေ့နေရတာလို့ရေဂျာလွတ်မြောက်ရေးညွန်ပေါင်းအဖွဲ့တီထောင်သူဥနီစန်းလွင်က RFA ကိုပြောပါတယ်ဒုက္ခသည်စခန်းကပဲဖြစ်ဖြစ်ကြီးရွာတွေကဖြစ်ဖြစ်ဒီလိုပြဿနာတွေဖြစ်လာလဲဆိုလို့ရှိရင်အနည်းဆုံးတို့ဒီကွန်ပျူတာတွေယူပြီးတော့စေုံစေကံသွားခွင့်ရခဲ့တယ်အခုကတော့ဒါအဆိုးဆုံးအခြေအနေမှာရောက်နေတာပေါ့နော်ဒီလိုပြဿနာတွေဖြစ်နေတာဒါတွေအားလုံးကဒါစစ်ကောင်စီကပေးဆူထားတဲ့အတွက်ကြောင့်ဒီလိုအခြေအနေကိုကြုံတွေ့နေရတာဒါကလည်းစေကောင်စီကဒါကျွန်တော်တို့လူ့ချာတွေပုံမှာလူမျိုးထုံးသက်ပိုင်မှုကျူးလွန်နေတာမပြီးသေးဘူးအခုဒီကျူးလွန်နေတယ်ဆိုတာဒါသက်သေထောက်တာတခုဖြစ်လာတယ်ခင်ဗျာစစ်တွေမျိုးအနောက်ဘက်ချမ်းမှာရှိတဲ့မွတ်စလင်ရွာတွေနဲ့ဒုက္ခသည်စခန်းတွေဟာ2012ခုနှစ်ကတည်းကစေဝါစားတောက်ကုန်တည်ယူခွင့်နဲ့သွာလာခွင့်တွေကန့်သက်ခံထားရတာပါ2023ခုနှစ်နိုဝင်ဘာလပထမပတ်ကစပြီးရခိုင်ပြည်နယ်တဲစေဝါနဲ့စားတောက်ကုန်ပစ္စည်းတည်ယူခွင့်ကိုပါစစ်ကောင်စီကထပ်မံဖျက်တောက်လိုက်တာကြောင့်အရင်ခတ်တပ်ပို့ပြီးအခက်ခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဒုက္ခသည်တွေကပြောပါတယ်ခင်ဗျာ